နေ့တိုင်းရိတ်သိမ်းနေတာတွေကိုကြည့်ပြီးတော့ဘဝကိုအကဲမဖြတ်ပါနဲ့နေ့တိုင်းစိုက်ပျိုးနေတာတွေကိုကြည့်ပြီးတော့ဘဝကိုအကဲဖြတ်ပါဒီတော့ဘဝမှာနေ့တိုင်းစိုက်ပျိုးနေတာတွေကသိက္ခာအရေးကြီးတယ်ကိုဘာတွေစိုက်ပျိုးနေတာလဲအဲ့ဒါကအရင်အရေးကြီးတယ်ကိုဘာတွေရိတ်သိမ်းနေတယ်လဲဆိုတာကတော့ကိုစိုက်ပျိုးခဲ့တာတွေကိုရိတ်သိမ်းနေတာဖြစ်နေပြီလောကမှာအလင်းရတဲ့နီလန်းနှစ်ခုရှိတယ်။နံပါတ်1ကတော့ဖျောင်းနိုင်စီကလာတဲ့အလင်းနောက်တစ်ခုကတော့မှန်စီကနေပြီးတော့အယောင်ပြန်လာတဲ့အလင်းမှန်စီကနေအယောင်ပြန်လာတဲ့အလင်းကတော့တေချာပေါက်အတုအယောင်လင်းဖြစ်တယ်။ဒီတော့ကိုကဖျောင်းနိုင်တဲ့တိုင်းဖြစ်အောင်ကြိုးစားပြီးတော့အလင်းပေးပါတို့တွေကလူတိုင်းကိုတော့ကူညီနိုင်မှာမဟုတ်ဘူးလူတိုင်းကတော့တယောက်ယောက်ကိုကူညီနိုင်တယ်ကို့မှာစိတ်ကူးအိမ်မက်တစ်ခုရှိပြီဆိုရင်ရအောင်ဖမ်းပါလွတ်ထွက်မသွားပါစေနဲ့တချို့တွေဆိုရင်စိတ်ကူးအိမ်မက်ရှိပေမဲ့ရအောင်မဖမ်းတဲ့အတွက်ဘဝမှာစင်စင်ရဲရဲနေထိုင်ကြရတယ်တကယ်ကိုလိုချင်နေတဲ့အရာတစ်ခုရှိရင်မရက်လိုက်ပါနဲ့လုတ်ကင်လိုစိတ်ပြင်းပြမှုနဲ့ချစ်ချင်းမြတ်တာတွေရှိနေတဲ့နေရာမှာမင်းဟာဘယ်တော့မှမမားနိုင်ဘူးကိုဘသူလဲဆိုတာသိနိုင်ပေမဲ့ကိုဘယ်နေရာရောက်မလဲဆိုတာကိုကိုမသိနိုင်ဘူးတချို့သူတွေကပြောကြတယ်အောင်မြင်ကြီးပွားတိုးတက်ဖို့အလုပ်ကြိုးစားရမယ်အာရုံစိုက်ရမယ်အဆက်မပြတ်လုပ်ရမယ်ဒီလိုပြောကြတယ်ဒါကလည်းမှန်ပါတယ်ဒါပေမဲ့ဒီထက်ပိုပြီးတော့အရေးကြီးတာကတော့ကိုယ့်ကိုယ်ကိုယ်မှာယုံကြည်ခြင်းဖြစ်တယ်ကိုယ့်ကိုယ်ကိုယုံကြည်တဲ့သူတွေဟာအောင်မြင်ဖို့အတွက်လမ်းတစ်ဝက်ရောက်နေပြီဆိုတာကိုမင်းမမေ့ပါနဲ့ဒီတော့ဘာပဲလုပ်လို့ကိုကိုကိုယုံကြည်ပြီးတော့လုပ်ပါဒါကတော့ကျွန်တော်ရဲ့လူငယ်တွေကျွန်တော်ရဲ့မိတ်ဆွေတွေအတွက်ဘဝအတွက်တန်ဖိုးရှိတဲ့ကဘာကျော်ပုဂ္ဂိုလ်များရဲ့ဆိုရုံများဖြစ်ပါတယ်အခုဒီဗီဒီယိုကိုကြည့်နေတဲ့လူငယ်နဲ့မိတ်ဆွေဟာလည်းနေ့တစ်နေ့ကိုပျော်ပျော်ရွှင်ရွှင်နဲ့ဖြတ်သန်းရင်းအောင်မြင်ပျော်ရွှင်တဲ့ဘဝတွေကိုရကြပါစေလို့ကျွန်တော်ဆုတောင်းပေးပါတယ်ကျွန်တော်ကတော့ကိုညံလေးအောင်ပါခင်ဗျာ